အော်ဒီနေ့ဗီဒီယိုလေးကတော့ caption မှာအားလုံးမြင်တဲ့အတိုင်းခြေလက်ရှိအသုံးပြုဖြစ်နေတဲ့ Glory Book Day လေးအကြောင်းကိုခြေအားလုံးကိုရှင်းပြရင်းနဲ့ demonstration လုပ်ပြသွားမှာဖြစ်ပါရရှင်မင်္ဂလာပါရှင်ချဲ့ရဲ့ဗီဒီယိုအတိတ်ကလေးနဲ့အားလုံးကိုကြိုဆိုလိုက်ပါတယ်ရှင်ချဲ့ဗီဒီယိုမတင်တာအတော်တော့ကြာသွားခဲ့ပြီပေါ့နော်တုတ်ပြမဲ့တို့အခုတစ်ခေါက်မှာတော့ချဲ့ခိုင်းနဲ့မတူတဲ့ချဲ့တင်နေကြခြံသုံးနေကြမဟုတ်တဲ့ဗီဒီယိုကွန်တက်အတိတ်ကလေးနဲ့အတူအားလုံးချီကိုပြန်လာခဲ့ပါပါရှင်အော်ဒီနေ့ဗီဒီယိုလေးကတော့ caption မှာအားလုံးမြင်တဲ့အတိုင်းချဲ့လက်ရှိအသုံးပြုဖြစ်နေတဲ့ Glory Book Day လေးအကြောင်းကိုချဲ့အားလုံးကိုရှင်းပြရင်းနဲ့ demonstration လုပ်ပြသွားမှာဖြစ်ပါတယ်ရှင်အော်ဒီဗီဒီယိုလေးကိုချဲ့ကအလုံးကိုဒါ knowledge သဘောတရားအနေနဲ့ sharing လုပ်ပေးချင်တာဖြစ်တဲ့အတွက်ကြောင့်မလို့ share ရဲ့ဒီ video ကိုအပြုသဘောဆောင်တဲ့အကောင့်ဘက်ကနေပြီးတော့မြင်ပြီးတော့ကြည့်ပေးပါလို့ share အလုံးကိုမိသားရဲ့ခံကြပါရရှင်အဲဒီ video လေးကိုစိတ်ဝင်စားရဲ့ဆိုလို့ရှိရင် select ကြည့်ပေးပါအောင်နော်ပထမအဆုံးအနေနဲ့ book date ဆိုတာဘာလဲလို့ပြောရရင်တော့ book date ဆိုတာကဒီလိုမျိုး take လေးပါပဲသို့ပေမဲ့လို့က cherry ဒီ take ကဘာတွေကိုအသုံးဝင်လဲဆိုလို့ရှိရင် cherry လိုမျိုး main ကလေးတွေပေါ့နော်ဟိုကို witch နဲ့အဝတ်အစား outfit ကကိုမှာရှိတဲ့ brush ရာပေါ့နော် bra နဲ့အဆင်မပြေဖြစ်နေတဲ့အခါမျိုးတွေဥမာအရင်ကဆိုလို့ရှိရင်အခုထိလည်းဝင်နေကြတဲ့သူတွေရှိပါတယ် cherry အဲ့ဒါဘာလဲဆိုတော့ဟို cherry ဒီကိုကရှင်ပြက်လေးတွေကျိုးတလုံးလေးတွေဝှစ်ချင်တဲ့အခါမှာဘရာဟီယာကျိုးတွေပေါ်မှာဆိုရတဲ့ကြောင့်မလို့ကျိုးအကြီးအောင်လေးကိုပြောင်းပြီးတော့သုံးကြရယ်ပေါ့နော်သုံးပြီးဝှစ်ကြရယ်ပေါ့နော်ဒါပေမဲ့အကြီးအောင်သုံးလို့မမြင်ဘူးလားလို့ပြောရယ်မြင်ရတယ်ကွာအကြီးအောင်ဆိုမှလည်းမြင်နေရယ်ပေါ့နော်အဲ့တော့ကျဲအဲ့လိုမျိုးအကြီးအောင်သုံးတာတွေလည်းတစ်ခါမှချင်းကိုယ်တိုင်လည်းလှရလို့မထင်ခဲ့ဘူးတော်တော်ညာလည်းဟိုအရင်ခါတွေတော့ဒီလိုမျိုး tape တွေပဲလေကိုကမသိခဲ့တဲ့အတွက်ကြောင့်မလို့ကိုကဝတ်တော်ဝတ်ခဲ့တယ်ပေါ့နော်အဲ့လိုမျိုးတွေပေါ့ဒါပေမဲ့အခုဒီ book tape ပေါ်တဲ့ခါမှချင်းပြောချင်တာကဒီ book tape ကချင်းအဲ့လိုမျိုးကိုဝတ်ချင်တဲ့အဝတ်အစားနဲ့ brand နဲ့ဆင်ပြေးတဲ့ခါမှသူ့အစားထိုးပြီးတော့သုံးလို့ရတယ်အဲဒီဟာကဒီချင်းအခုသုံးနေတဲ့ brand မှာဆိုလို့ရှိရင်တော့သူအရောင်အဖြစ်အနက်လည်းရှိတယ်ပြီးရင်အသားရောင်လည်းရှိတယ်အဖြူရောင်လည်းရှိတယ်ပန်းရောင်ရှိတယ်ပြောအညိုရောင်လည်းရှိသေးတယ်ပေါ့နော်အဲ့တော့ခြေကဘာပြောချင်တာလဲဆိုတော့ကိုယ်ချင်တဲ့ outfit ပေါ့နော်ထားပေါ့ကိုကအရင်ဒီလိုမျိုးချက်လို့မျိုးအမဲဝင်မဲ့လို့ဆိုလို့ရှိရင်နော် okay အမဲရောင်တုံးလို့ရတယ်ပေါ့နော်အကဲကိုအရင်ဖျောလေးဝင်မဲ့ဆိုလို့ရှိရင်လည်းအဖျောလေးတွေအတွက်ဖျောလေးဝင်မဲ့သူတွေအတွက်လည်းတခြားရွေးချယ်စရာဒီမှာအသားရောင်တို့ play white ဖြူရောင်တို့ရှိသေးတယ်ပေါ့နော်အဲ့တော့အရင်အားဖြင့်လည်းချေလို့ရွေးလို့ရတယ်ပြီးတော့ဒီ book tape ကချေကိုဟို tape ဆိုတော့ညာလဲအသားမှာကတ်လို့ရှိရင်ရားတာတို့ပြီးရင်ဟိုပြန်ခွာရခါနာတာမျိုးတွေလည်းမရှိဘူးပေါ့နော်ပြီးတော့တက်တောင့်တက်တာနဲ့ဟိုကိုဝေးရလဲအဆင်ပြေရဲ့နောက်တစ်ခုဒီ book tape ကဘာအတွက်ကောင်းလဲဆိုရှင်အချေကိုဒါပထမဦးဆုံးဦးသားပေးအနေနဲ့ပြောမယ်ဆိုလို့ရှိရင်ကိုယ်မှရှင်ဘက်ကထွားဒီရင်မဖွင့်ဒီပေါ့နော်ရင်မဖွင့်ဒီဖြစ်ဒီမဖွင့်ဒီဖြစ်စီအာခနာကို site မရွေးဒီဟာကဟို main client တုံးလို့ရပါတယ်အာဥမာထပ်ပါရှင်ဘက်နည်းနည်းလေးဟိုအရင်မဖွင့်တဲ့သူဆိုလို့ရှင်เนาะအဲကျေတော့ဒီရှင်ဘက်အလယ်ချားလေးပေါ့နော်အချားလေးရတော့ push up တဘောမျိုးတည်ရတယ်အဲ့လိုမျိုးဟို lift ပေါ့နော်10မိနစ်တဲ့တဘောမျိုးဝှစ်ချင်တယ်ဆိုလို့ရှင်လည်းဒီ book tape ကအဲ့လိုမျိုးလည်းဝှစ်လို့ရတယ်ဒါမှမဟုတ်ရှင်ကိုကရှင်ဘက်အရင်ထွားလို့အာကိုကဒီဘယ်လိုပြောရမလဲနေရာတကြဖြစ်ရှင်တယ်ပေါ့နော်ဟိုသူ့နေရာလေးနဲ့သူအဲ့လိုမျိုးတိတိငိငိလေးပေါ့အဲ့လိုမျိုးဖြစ်ရှင်တယ်ဆိုလို့ရှင်လည်းအထင်းတဘောမျိုးအနေနဲ့ဒါလေးကဝှစ်လို့ရပါသေးတယ်အဲ့ကြောင့်ပြောပြောချင်တဲ့တစ်ခုက book tape ကိုဘယ်လိုကတ်ရမလဲဆိုလို့ရှင်အဲ့ချက်ပြီးနေ demonstration လုပ်ပြသွားမှာဖြစ်ပေမဲ့လို့ဒီမှာလဲကျွန်တော် book tape ကတ်တဲ့ကပ်ပုံကတ်ဒီ12မျိုးကိုဒီ glory ရဲ့ book tape ဘူးခွန်လေးတိုင်းမှာဒီလိုမျိုးလေးပါပါတယ်အဲ့တော့ကိုကဘယ်လိုကတ်မှန်းမသိလို့ရှိရင်ကိုဝတ်မဲ့အဝတ်စားပုံမူတည်ပြီးတော့ဘယ်လိုလောက်မလဲဆိုတော့ဒီမှာကြည့်ပြီးတော့ like ကတ်လို့ရပါတယ်အဲ့တော့ချက်ကအခုကြောနေတာတွေကိုရက်ပြီးတော့ဘလိုမျိုးဝတ်စားနေဆိုလို့ရှိရင်ဘလိုမျိုးဘူးတက်ကိုကတ်ရမလဲဆိုတာကိုအာ demonstration လေးလုပ်ပြတော့ရှင်ပါရဲ့အားကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုပါအောင်ရှင်ချဲကတော့ဒီနေရာမှာအသားရောင်ဘူးတက်လေးကိုကတ်ပြပါမယ်ပထမဦးဆုံးချဲကဒီဘူးတက်ကိုပေါ့နော်ကိုလိုတလောက်အနေရလေးဆွဲလိုက်မယ်သူ့မှာလည်းမြင်ရတဲ့အတိုင်းပဲပေါ့နော်ချဲကိုလိုတဲ့နေရာကိုအာတက်တက်မမက်လေးဖြတ်လို့ရအောင်အမှတ်သားလေးပါပြီးသားပေါ့နော်အဲ့တော့ခြေကခြေကပ်မဲ့ပုံစံအတွက်လိုအပ်မဲ့အရှိကိုမှန်းပြီးတော့ကကြီးလေးနဲ့ညှက်ပြီးဖြတ်လိုက်ပါမယ်။ပြီးရင်အဲ့နောက်ကဆက်ကူဖက်လေးကိုခွာမယ်။ဒီမှာဆိုအလုံးမြင်ရတဲ့အတိုင်းသူ့ရဲ့ technique ကပပလေးပေါ့နော်။အဲ့တော့ကြောင့်မလို့ဟိုထူထူပေးမေးကြီးဖြစ်မှာလို့စိတ်မပူပါနဲ့လို့
chair blue gum lay so chair di chai out na ni bi ro hope chang bono crossing bong and mu che yin bak go pyat bi ro op ga ni pin na bong and mu li kam ma phit par eh ara go hope di ba na phat bono alu li kam ma ba di kan ni ya blue mu twet le so lo shin chair lo blue mu yin hide the dress di in ji ye wet de kha ma alu mu yin bak ကပေါ့နော် push up လုပ်ထားသလိုမျိုးအဲ့လိုအမြောင်းလေးပေါ်ကျင်တဲ့သူတွေအတွက်ကန့်နေဖြစ်ပါရှင်။နောက်ထပ်တနည်းကတော့ရှင်ဘက်ဟိုဘက်နဲ့ဒီဘက်ကိုအောက်ကနေပြိမီရောပထမတစ်ခုကိုကန့်လန့်ဖြတ်ပြီးရောကတ်မှာဖြစ်ပါတယ်။အဲနောက်ပြီးနောက်တစ်ခုကိုကြတော့ခြေတို့ကအပေါ်ဘက်ကနေပြီးပဲဟိုဘက်ဒီဘက်ကန့်လန့်ဖြတ်ကိုပဲတဲ့ပြီးကပ်ပြီးတော့ကတ်မှာဖြစ်ပါတယ်ဒီကတ်နီးရကြတော့ခြေဝတ်ထားတဲ့အင်ဂျီလေးလိုမျိုးကျွတ်တော်တော်အင်ဂျီလေးနောက်ကျော်ဟိုက်တဲ့အင်ဂျီလေးနဲ့ဆိုလို့ရှိရင်တော်တော်လေးကိုအဆင်ပြေပါတယ်ရှင်ခုကတ်မဲ့နီးလေးရတော့ပထမတနည်းနဲ့တော့ဆင်ပင်မဲ့လို့ဒီဟာကကြတော့ခြေကိုအရင်ဘက်ဟိုက်တော့ညာလေကြောအရန်မကျတဲ့အင်ဂျီမျိုးရင်းနဲ့ဆိုလို့ရှိရင်အဆင်ပြေကတ်နီးလေးပါခြေပြထားသလိုပဲရင်ဘက်အောက်ကနေကပ်ပြီးရောအပေါ်ကိုအပိမီရောတင်းတင်းလေးဆွဲပြီးရောပခုံးမှသွားပြီးရောချိတ်ထားတဲ့ပုံစံမျိုးလေးကတ်မှဖြစ်ပါရဲ့ရှင်အခုခြေဝတ်ထားတဲ့အင်ဂျီလေးနဲ့ဆိုလို့ရှိရင်ဒါပေါ့ပေါ့ပါပါ beach သွားရင်ပဲဖြစ်ဖြစ်အဲ့လိုမျိုးပေါ့နော်ဒီ freestyle ကြိုက်တဲ့ကောင်မလေးတွေအတွက်ဆိုရင်တော့အဆင်ပြေမဲ့ကန်နီးလေးနဲ့ဝတ်စား outfit လေးပါပေါ့နော်အခုကနီးရကြတော့ခုနကနီးနဲ့တူတော်ညာလေဒါကတော့နည်းနည်းတိတ်တူသွားရပေါ့နော်ချေတို့ဒီရင်ဘက်အပေါ်နားလောက်ထိပဲတိတ်ကိုကတ်သွားမှာဖြစ်ပါရဲ့ဒီကပုံကနီးကြတော့ချေအခုဝတ်ပြထားတဲ့ခုနောက်ပိုင်းခစ်စားလာတဲ့ဒရမီယာကမာလေးဝတ်ကြရခွတ်တော့ပုံစံလေးနဲ့အဲလိုက်ဖက်တဲ့ကနီးလေးဖြစ်ပါရဲ့ရှင်ကဲအခုဆိုရင်တော့ခြေကဘူးတိတ်ကပ်နီးခြေကြိုက်ဆုံးလေးမျိုးကိုခြေကကပ်ပြသွားပြီဖြစ်ပါရှင်အဲ့တော့ဘူးတိတ်ကပ်တော့မယ်ဆိုရင်ခြေတို့တခုတော့တရိပ်ထားမှာကခြေတို့ရဲ့အသားရည်က6တွေ့နေရပါမယ်เนาะဆိုးနေတာလို့လိုရှင်းလူထားတာမျိုး body oil လူထားတာမျိုးအဲ့လိုမျိုးဆိုးစီဆိုးစီဖြစ်နေလို့မရပါဘူးအဖို့လည်းဆိုတော့အဲ့လိုဆိုးစီဆိုးစီဖြစ်နေလို့ရှိရင်အာတိတ်ကကပ်ဖို့ကခက်ပါတယ်အဲ့အကြောင်းမို့လို့ပါအဲဒီကိတ်ကခြေခုနကပြတ်ခဲ့သလိုပဲသူ့တိတ်ကလေးပပလေးဖြစ်တဲ့အတွက်ကြောင့်မို့လို့အစွဲခွင်ရင်အမွေးတွေကျုပ်ပြီးနာမာတို့ပါအဲ့လိုမျိုးစိတ်ပူစရာမလိုပါဘူးရှင်ချေရတော့ကိုကွယ်နဲ့ကပ်ပြသွားရဲ့ကိုကွယ်နဲ့တုံးပြစ်နေတဲ့ကြောင့်မလို့ဒါစွဲခွင်နာမာလားလို့မင်းမနာပါဘူးအဲ့ဒါကိုတော့ချေရအာမခံပါတယ်ပြီးတော့ तू ကချွေးထွက်လို့ရှိရင်လည်းချွေးစုလည်းခံတဲ့အတွက်ကြောင့်မလို့ချေတို့အချင်းကြကြလည်းကတ်ထားလို့အာစိတ်လွတ်လပ်လို့နေလို့ရပါတယ်အဲစိတ်လွတ်လပ်လို့စိတ်ချလက်ချနေလို့ရပါတယ်ပေါ့နော်အဲ့တော့ချေကဒီနေ့မှဘူးတိတ်နဲ့ပတ်သက်ပြီးတော့အကြောင်းအရာလေးကိုဝေမျှပေးခဲ့ပါရှင်ချဲ့ရဲ့ဒီဗီဒီယိုအလုံးမကြက်နေတက်လိမ့်မယ်လို့ပြောလိုက်ပါရှင်နောက်ဆုံးပိုင်းနေနဲ့ခူးချဲ့ရဲ့ Glowy Bio Soso ရဲ့ brand name ကgiveaway အနေနဲ့၃ယောက်ကိုပေးဖို့စဉ်းစားထားပါရဲ့ရှင်အဲ့တော့ဒီ book date giveaway လေးကိုပါဝင်နေတယ်ဆိုလို့ရှိရင်တော့ share ရဲ့ page လေးနဲ့ glory video ဆိုတဲ့ page လေးကို follow လုပ်ထားရတူဖြစ်ပါမယ်ရှင်ပြီးရင်တော့ share ရဲ့ဒီ post ကို like နဲ့ share လုပ်ပြီးတော့ share တဲ့ခါမှာလည်း hashtag #ShareWithGloryVideo ဆိုတဲ့ hashtag လေးနဲ့တူတူ share ပေးဖို့မြစ်တိုင်ခံကြပါရှင် comment မှာလည်းဖြစ်နိုင်လို့ရှိရင်တော့ကိုဒီ book date ကိုဘာဖြစ်လို့လိုချင်ရဲဆိုတဲ့ vision လေးတွေကို share ရေးပေးစီချင်ပါတယ်ရှင်အားလုံးပဲတာနေလေးဖြစ်ပါစေရှင်ကျေးဇူးများကြီးတင်ပါတယ်ရှင်